တော့ကျွန်တော် Rhino ဆော့ဖ်ဝဲကိုဒေါင်းလာပါဘောနော်အခု regular နဲ့ကျွန်တော် extract ဖြီးမယ် extract လုပ်မယ်လုပ်ပြီးလို့ရှိရင်ကျွန်တော် Rhino ကိုဖွင့်လိုက်မယ်ဖွင့်ပြီးလို့ရှိရင် Rhino ဟိုလေ regular ထောက်ပြီးတော့ run နဲ့ administrator နဲ့ run ပေးလိုက်မယ်ဟုတ်ပြီအခု amend ချစ်လေးချစ်ပြီးတော့ install now ကိုနှိပ်ပေးလိုက်မယ်ဒါဆိုခဏလေးစောင့်ပြီးတော့ successfully ပြင် close လုပ်မယ်ပြီး craft file တွေသွားမယ် craft file တွေသွားပြီးရှင် pack ကိုဝင်မယ် copy ကူးမယ်ပြီးရင်ကျွန်တော်က minimize လို့ minimize လုပ်လိုက်မယ်เนาะလုပ်ပြီးလို့ရှိရင် Rhino 6ကို regular ထောက်မယ် desktop မှာပေါ်နေအောင်ပေါ့เนาะ upper file location နှိပ်ပြီးဝင်လိုက်မယ်ပြီးခုန copy ကို paste ချလိုက်မယ်ဒီထဲမှာเนาะဟုတ်ပြီ paste continue ဟုတ်ပြီဒါဆိုရင်အခုဝင်သွားတဲ့ page ကို regular ထောက်ပြီးရင် run administrator နဲ့ run ပြီးတော့ patch လုပ်ပေးမယ်เนาะ pad save patch okay patch done ဖြစ်ရင် exit လုပ်မယ်ဟုတ်ပြီခု Rhino ကိုပဲကျွန်တော်တို့ run နေနေမယ်ဒါနဲ့ဖွင့်မယ်ဒါဆိုရင်ကျွန်တော် Rhino software စ run လာပါပြီเนาะဟုတ်ပြီခုကျွန်တော်ဒီ dialog လေးကိုကျွန်တော်ပိတ်လိုက်မယ် healthy ဝင်မယ်ပြီး about Rhino Zero ကိုနှိပ်လိုက်မယ်အဲ့ဒီကနေကျွန်တော် license ကိုခဏပေါ်လိုက်မယ်เนาะအမှ your license is valid and any never expire ပေါ့เนาะ